ဒီတစ်ပတ်တော့သူအကြောင်းအစီအစဉ်ကိုတင်ဆက်ပေးမှာပါမတူညီတဲ့ဘဝအခြေအနေတွေနဲ့ရှင်သန်ရည်သွယ်မှုပုံစံတွေကလူတဦးတယောက်ရဲ့ခံယူချက်ပတ်ဝန်းကျင်နဲ့စိတ်ဆန္ဒတွေအပေါ်မှာအခြေခံထားတာပါဒီတစ်ပတ်ဘသူကိုမိတ်ဆက်ပေးမှာပါလဲသူအကြောင်းအစီအစဉ်မှာကြည့်ကြရအောင်ပါကျွန်တော်ထပ်နေတာ16နှစ်တည်းကနေဆို250ရှိပြီဆိုတော့ဟောတော့36နှစ်လောက်ရှိပြီပေါ့ပြမန်းတာပဲခံစားရတာပင်မနာပဲခံစားရတယ်ဒီမဲ့စားတော့တာဘလို့မှမမလုံတော့ဖဲနဲ့ပင်မနာပဲကြံအဲ့ဒါမဲ့ကိုကစားအောင်လောက်ကလေးမိသားစုတူတယောက်ကနေပြီးကြမ်းမာကြီးမကောင်းပါဘူးဆိုရင်သွားပြန်ရော့စီထူးကမရှိပြန်ဘူးကြာအဲ့ပုံစံလေးတွေနောက်တစ်ခါဥမာတခုခမရလှူလိုက်မယ်အဲ့လူရေးတန်းရှိတဲ့အခါမျိုးဆိုလို့ရှိရင်လူမှုရဆိုတာရှိသေးရလေ1000 3000 4000အမျိုးထက်ရတယ်အဲ့လိုမျိုးရှိသေးရဘလို့မှမလုံတော့စင်ရသားဘဝတော့လက်ရှိရကျွန်တော်ကဟိုဟာလေဟိုမိသား9ယောက်ရှိရယ်ခု9ယောက်ရှိရ2ယောက်ကအပြင်ထွက်လို့နေရအရင်ထမင်းတော်ကြွေးစရာမလိုဘူးငိုတယောက်တွင်တစ်ပါးဆိုတော့3ယောက်ထွက်ပေါ့အိမ်လို့စေတော့ဟိုဟာဘောမိဘ4ယောက်ပေါ့အဲ့လိုပေါ့ခုဒါမစားလောက်လို့လူတစ်ဖက်တင်းနေရနေပြီးတော့အောက်သားငယ်ပဲသူသားသမီးကြီးကအပြင်ထွက်ရှာပေါ့ဒီထမင်းနဲ့လည်းလည်းမစားလောက်ဘူးလေတော်တော်မိသားစုကြီးကလုံနေရတာမိသားစုကဘလို့မှမလုံတော့တော့မလုံတော့အပြင်ထွက်ရှာကြရတာပေါ့ဘူးတကူလက်ရှိနေတဲ့တည်းကမိထိုးတယောက်တည်းမဖြစ်လို့ရှိရင်ငှားသေးတာတယောက်တည်းဖြစ်ဟုတ်ဖြစ်နေလားတော့ဒီဟိုမှာမိထည့်မယ်လို့တယောက်ရှိမှငွေမဲ့လူတယောက်ရှိမှလုံးတဲ့လူတယောက်ရှိမှဖြစ်ရလေတို့ကငွေလာနဲ့လုံးနေတဲ့တယောက်ကတသက်မိထည့်မယ်လို့မရှိရင်အဲတို့ကခံပြီးတော့ငွေလိုက်ဟိုမိထိုးလိုက်အလူဖြစ်ဖြစ်နေတာရုပ်ထားလိုက်ရောတဘောတကူကျွန်တော်အငယ်ဆုံးသားလေးကဘာလို့ရှိရလေအခု6တန်းခွန်းတန်းတရားမှာကလေးခွန်းအခုထပ်မယ်လीသူစတဲ့တက်စတက်စီချင်းနေတာပဲတက်စီချင်းမလို့ဒါသင်ပြနေလေပဲကုလိုပူလက်ကြီးပြီလက်ချာနေခလေအခုဟာကြည်လာသေးတယ်မိုးချုပ်တန်းဆိုထေစေရဒီမှာပေးကြလန်းဖုန်းအားနဲ့လူကိုနဲ့6လို့ပြဟောက်လို့နေဘူးကြီးရဖုန်းတစ်လုံးလုံးနဲ့အဲ့လိုလဲမမြင်ချင်ဘူးသူ့ကိုတက်လှီခဲ့မှာစာပညာလဲနောက်ကြောင်သွားအောင်မယ်အလိုကြောက်တာလည်းတမျိုးအမျိုးမျိုးပါပဲကျွန်တော်တို့အဲကြောင့်သူ့ကျောင်းစီထားဖို့ကခဲသူရှင်ကလည်းပြည့်ရသေးရဲ့လေဟောဆရာမတွေကခဏိဘာလို့ရှင်လို့တယ်ဟောသတင်းကြော်ရိုးမြောက်ကတော့မှလည်းဘယ်နှထောင်ယူခဲ့ဆိုတော့အရင်ပြေးစရာမရှိဘူးဟာငါသားနောက်တစ်ပတ်မှပြေးပါဝယ်ကွာပြောတယ်မဟုတ်လားအမရဘူးခဏိမှဆိုတော့မပြေးရမပြေးနိုင်မပြေးနိုင်တော့ငိုးရောဒီကလေးကဟမ်ဒီကလေးကငိုးရောဒီကလေးကတော့အမအေးဟိုဘက်ကပတ်ဆက်ဒီဦးရှိမယ်လူအမအေးကလေးနေကိုလူပါအဲ့ဒါပတ်ဆက်ကတထောင်ခုပြလိုက်ရဗျာရောဒုက္ခတွေမိပါညာဒုက္ခကျွန်တော်အခု9တန်းတက်9တန်းတက်အခုနေရာဒီမှာမယိုးကောက်လာကောက်တာမယိုးကောက်လာကောက်တော့9တန်း10တန်းရောက်လို့ရှင်ပေါ့ဗျာမိပါရင်မိပါရည်ဟာဘာသာခက်ခဲဖြစ်လာလို့ရှိရင်ကျောင်းဆက်မထားနိုင်ပါပဲကြောက်ပါရဲ့ထားတဲ့ခိုင်းညင်တယ်လို့ထားတဲ့ခိုင်းညင်တော့လေပဲကိုကကိုကျွန်တော်တို့ကမှဆင်းရဲမင်းမမဝါဘူးလေဗျာဟုတ်လားမဝါတဲ့တည်းသူ့အကျင့်တက်ဆန့်กว่าလို့ခိုင်းလည်းမြန်တော့လေပဲစာပညာတွေနောက်ကျသွားမှကြောက်တာတမျိုးလို့ဒီထမင်းကြီးနဲ့မိသားစုမလုံလောက်ပဲနဲ့တက်ခန့်ညာတော့လေပဲအပူပဲရှိမှာပဲပေါ့နော်အမျိုးမျိုးဘလို့မစဉ်းစားလို့မရဘူးဖြစ်နေငါသားအကွာကူတာချောင်းတာလို့ပေါ့စာအုပ်ချောင်းလို့ပါလို့ပြောနေစာချောင်းလို့ပြန်တော့လေပဲပတ်စံမပါဘူးလေရှိရမရောက်ဘူးအဲ့လိုဖြစ်နေတာတမျိုးကျွန်တော်တို့မိပိုင်မှာအခက်အဲ့လိုကွာတော့ကိုအစကြရတဲ့ဆိုတက်တာကျင်တာပေါ့လေဒီလိုပူပူလောင်လောင်ကြီးကိုလုံမစားကြဘူးကွာအဲလိုငါတို့ခုတုန်းကများလေပညာတတ်အောင်မသင်ခဲ့လို့ပေါ့နော်သင်မိမယ်လို့လည်းပဲဟုတ်ချင်မှာဟုတ်လားငူရလိုက်နိုင်အောင်မှာခုတော့အဲ9တန်းတက်မဲ့ကလေးကိုတော့ကိုရင်လေးရောအကြီးသားတွေရောပြောရပေါ့နော်သူ့ကိုလေပညာတတ်ပေါ့နော်တော်ဖြစ်အောင်ကြိုးစားပြရတော့ကိုကဆောင်မမယ်အဲမလို့ကိုကံကောင်းမှကလေးကံနဲ့ကောင်းမှာကလေးကံကောင်းမှလေကိုကံကောင်းမှမိပါကံလေအလူလေးတွေရှိတာပေါ့ကိုမမြုံမှန်းရဲ
မြုံမှန်းတယ်လို့ဖြစ်မလားကိုကလူလူဒေါသဖြစ်ရတယ်လေအော်ဟိုတုန်းကတော့ဗျာဟိုထမ်းများများလှီးခဲ့ကြတာကခုနကကျွန်တော်ပြောပါလေဟိုဘက်တော့ဒီဘက်တော့နဲ့ထမ်းသမားတွေလှီးပြန်ဆိုရင်ပြောကြကိုကောင်းလို့လှီးကြတာလို့ဟိုမယိုးလေးမို့လေသားနဲ့ထိထိုင်းမင်းလေးလည်းအပြည့်အပြည့်လေးဟိုတုန်းကဆိုရင်ခုရသေးရလည်းထမ်းမင်းလေးလည်းသိတာတယ်ထမ်းသမားနဲ့ဟိုလားမသိသူတို့ကအယိုးပေါ့နေအဲ့လိုအယိုးပေါ့တဲ့အရင်တော့ဆိုကျွန်တော်ရင်းနောင်ကိုအခုထောင်းလေးရရင်းနောင်ကိုလေထောင်းလေးရလို့ရှိရင်ရင်းနောင်ကိုထမ်းမင်းတက်မကရေကိုတသားထောင်းရတာအထက်ပေါ်ရှမ်းကြတယ်ယူလုံးလို့ကောင်းနေလို့ဆိုပြေးချွဲလို့လေခုတော့ထမ်းမင်းလည်းတိတာလေအသိမယူထမ်းမင်းလည်းအယိုးပေါ့သွားတယ်နောက်တော့ကျွန်တော်တို့ပြောမှလည်းဘယ်လိုလဲပြင်းတဲ့တော်ပြည့်စရာကောင်းသွားတယ်ထမ်းသမားကနေသွားတာဟုတ်